အမေတမေးအိပ်ပါလေတချို့ကအမေကိုဟိုတယ်ပေါ်ခေါ်ထားကြတယ်တချို့ကအမေကိုကမ်းခြေစီခေါ်သွားကြတယ်တချို့ကအမေကိုတောင်ပေါ်မြုပ်ကလေးစီပို့ထားကြတယ်တချို့ကတော့ရိုးမအခြေကရီစော့လေးတစ်ခုစီအမေနဲ့အတူနေချင်းပြန်ခိုနှားကြတယ်ရာသီဥတုကတိတ်ပူတယ်မြေမွေပါကင်ပါတော်ကျုံအောင်ကြရှိုးကြခြုံကြရွက်ချောက်ဖားဖားတစ်ချောက်ပင်ရိပ်နေပြောက်ကြကြဖြာပပပေါ်အမေအိပ်ပျော်နေလိုက်တာခကြီးကပန်းလမ်းကကြမ်းစခန်းမရှိစမ်းမရှိဘူးနွန်ကြီးခွေလဲရွာလဲမိခအိမ်ပြာကြပဲကဘာစစ်တုံးကတော့ဒီလိုငရဲမတွေ့ဘူးခဲ့ပါဘူးအေးတဲ့အိုးငါတို့ကပြေးစရာမြေရှိပါသေးတယ်ခမညာအရှင်လက်လက်ဂူပိတ်ခံထားရရှာတယ်တတိုင်းပြေလုံးအတွက်တစားခံလောက်ခံထားရရှာတယ်ဒီຫນွေပူရာထက်သူစိတ်ကငါတို့အတွက်ပူပူရှာမှာဧအဲ့နေရင်အမေရောင်နေရှာတယ်ထတော့အမေဒီနေ့မကုန်ခင်နောက်တရှိုးဝင်ကြစို့ဟောဒီဒူးမထောက်လက်မမြောက်နေပူလွင်ပြင်ကြီးထဲမှာအမေချစ်တဲ့တိုင်းပြည်ကြီးကိုပြန်မွေးဖွားကြမယ်အမေတွေရှိနေတဲ့၍တော်လှန်ရေးကရှိနေမှာပဲမဟုတ်လားနှင်ခါမော